ခင်ဗျားတို့ကဘာတရားနာတာဘာလို့ခုလာကြတာဘုရားတော့ဆရာဘုန်းကြီးပြောလို့ပြောတာဟုတ်ခင်ဗျားတို့ငါကအိမ်ကရည်ရွယ်ချက်ကဒါမဟုတ်ပါဘူးအိမ်ကရည်ရွယ်ချက်ကဘာပါလဲကုသိုလ်ရခြင်းတော့ဟောကုသိုလ်ရခြင်းလာကုန်မလာခဲ့ကြနဲ့ခင်ဗျားတို့ကုသိုလ်ဆိုတာကာမဘဝကိုဆိုတယ်သဘောကြကာမဘဝဖြစ်เสียဒါဖြင့်ကုသိုလ်ကြောင့်ဒုက္ခဖြစ်တယ်ဝတ္တကုသိုလ်ကိုဆိုပါတယ်ဝတ္တကုသိုလ်ကိုမဆိုပါဘူးဆိုတာပေါ်သေးဘူးလားပေါ်ပါတယ်ဒီကာမဘဝဖြစ်เสียဇာတိကိုဘာသက်သာဒုက္ခပါတယ်ခင်ဗျားတို့တရားနာလို့ဒုက္ခရောက်လိမ့်မယ်ကုသိုလ်ရခြင်းလို့တရားနာရင်ဒုက္ခရောက်မယ်ကြားဘူးရဲ့လားခင်ဗျာကြားတော့မကြားဘူးတဲ့အမှန်တရားဧကံလို့မှတ်ပါဘုရားကုသလံကုသလံဇာဟံကုသောအမှုသို့ဆွတ်တော့ငါဘုရားဖြစ်လာတယ်ပြောတရားဓမ္မတွေဘုရားဘာဖြစ်လို့ဘုရားဖြစ်လာလဲကုသဘာသာနဲ့ခင်ဗျားတို့ကကုသိုလ်ရခြင်းနဲ့ဆိုတော့ဗုဒ္ဓဘာသာဟုတ်သေးရဲ့လားအတော်ခက်နေတယ်အဲ့ဒါကြောင့်ဇာကောင်းဓမ္မကောင်းနဲ့တွေ့တဲ့အခါကျတော့ဩတရားပဲမဲ့လေတို့အမြင်နဲ့တို့ကျင်တဲ့ဟာကအကွာချားကြီးပါလားဆိုတာယနေ့ပေါ်လာတယ်ရှင်းရဲ့ဘုရားရှင်ရှင်းရမလားဘုရားကုသိုလ်လည်းစွန့်တယ်အကုသိုလ်လည်းစွန့်တာဆိုဒီကာမဘဝဟူသည်အကုန်စွန့်တယ်မစွန့်ဘူးလားစွန့်စွန့်တော့နောက်စားဒီဘုရားလာသေးရဲ့လာပါဘူးဒါဖြင့်ဘုရားဒီဘယ်နဲ့ကြောင့်ဘုရားဖြစ်ပါလိမ့်မလို့မဲလို့ရှင်းရင်ဖြင့်ခင်ဗျားတို့ကျန်တော့ပါပြီကုသလံကုသလံသာကုသိုလ်အကုသိုလ်စွန့်လိုက်လို့ဘုရားဖြစ်တယ်ဘုရားဘယ်နှကြောင့်ဘုရားဖြစ်နော်ဒီနေရာဓမ္မတွေကတရားနာလာကြတာကဘာလို့ဖို့ကရိုးရိုးပြောဟာသွားပြီခင်ဗျားတို့ဒီဇာတိလိုရင်တော့ဇာတိဘာသစ္စာတော့ဒုက္ခသစ္စာလိုရင်တော့ဖြင့်တက်ဖြင့်တယောက်မှမလာခဲ့နဲ့ဇိမ့်မိဘူးလားဘုရားတမလာခဲ့နဲ့နဲ့ဖြင့်ဒုက္ခကြွချင်တော့လာခဲ့ဘောပါ